အားလုံးမင်္ဂလာပါခင်ဗျာ Telegram ရဲ့ mini app ပေါ်မှာတိဆောက်ထားတဲ့ WN gate တစ်ခုဖြစ်တဲ့ WQI မှာ point balance များများရအောင်ဘယ်လိုလုပ်ရမလဲဆိုတာကိုဒီဗီဒီယိုမှာမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ WQI ရဲ့အဓိကမေးကမိမိရရှိထားတဲ့ point balance တွေကို stake လုပ်ခြင်းပဲဖြစ်ပါတယ် stake များများလုပ်လေမိမိရရှိထားတဲ့ point balance တွေကများများတိုးလာလေးပဲဖြစ်ပါတယ်stake ကဘယ်လိုလုံးရမလဲဆိုတော့ better navigation မှာရှိတယ် stake ဆိုတဲ့အထက်ကိုသွားလိုက်ပါဒီရဲ့အထက်မှာ active ဆိုတာရဲ့အောက်မှာ stake လောက်ထားတာတွေကိုမြင်တွေ့ရမှာဖြစ်ပါတယ်အခုလေးရှိကျွန်တော်ဒီအပေါ်ဆုံးမှာဒီ WQI ရဲ့ amount ပမာဏဖြစ်တဲ့ 2.2 million ကို stake လောက်ထားပါတယ်ဒီကောက်ကောမှာ12ရက် stake လောက်ထားပါတယ်အဲ့ဒီ12ရက်ပြီးသွားတဲ့အခါမှာ 2.2 million ကနေပြီးတော့ 2.7 million အထိရရှိမှာပဲဖြစ်ပါတယ်ဆိုတော့ဂျာမှာ 5 million ကကျွန်တော်5သိန်းလောက်ကတော့ automatic အနေနဲ့တိုးလာပါတယ်ပေါ့နော် to the process က 20% ဖြစ်ပါတယ်အဲ့တော့သူ့မှာက3ရက်ရှိတယ်9ရက်ရှိတယ်နောက်တော့12ရက်ပေါ့เนาะအဲ့ဒီ12ရက်ရှိတယ်အဲ့ဒီတုတ်ခုကိုမိမိကြိုက်သလိုရွေးချယ်လို့ရပါတယ်ကျွန်တော်လုံးတမစတိတ်ကိုအကုန်လုံးကုန်ဒီ12ရက်ကိုပဲကျွန်တော်ရွေးပါတယ်ဒီအောက်မှာဆိုရင်ဒီဒါကတော့12ရက်ပေါ့เนาะတိတ်မကြသေးတဲ့အချိန်လေးကောင်ကျွန်တော်လုံးထားရင်ပုံမှန် total စုတာက9 million ပဲကျွန်တော်စုတယ်တကယ်ဒီ stake လည်းပြီးရောပြန်ရမှာကဒီ9 million ကနေပြီးတော့အခု static ဆိုလို့ရှိရင်ကြားမှာ6ဆိုတော့10 static ဆိုတော့2 million ကြော်ကြော်လောက်ကျွန်တော်ပြန်ရရှိတယ်ပေါ့နော်ဒီအလဲကတစ်ခုဆိုရင်အခုလေးရှိ12လောက်ထားတာဖြစ်တဲ့12ရက်လောက်ထားတာဖြစ်တဲ့အတွက်ကြောင့်9ရက်တော့ကျန်ရှိနေပါသေးတယ်အဲ့တော့28 million ကိုကျွန်တော်လောက်ထားတယ်ပြန်ရရှိတဲ့ပမာဏက33ကိုပြန်ရရှိမှာဖြစ်ပါတယ်အဲ့တော့20ကိုလောက်ပြီးတော့ပြန်ရမှာက33ကိုပြန်ရရှိမှာပဲဖြစ်ပါတယ်ဆိုတော့28 29 30 31 32ဆိုတော့6 million ကိုပြန်ရရှိပါမယ်ပေါ့เนาะဒါကမိမိလောက်ထားတဲ့ stake တွေပါဒီနေရာမှာမှဒီလိုမျိုးနေ့နဲ့ stake လုပ်လေမြန်မြန်ရရှိလေးပဲဖြစ်ပါတယ် stake လောက်ထားပြီးသွားတဲ့history တွေကိုပြန်ကြည့်ကျင်နေဆိုလို့ရှိရင်ဒီဘက်မှာ complex ဆိုပြီးတော့ရှိပါတယ်ဒီတဲ့ကားမှာမှကျွန်တော်အများကြီးပဲလောက်ထားရင်ဒီကောင်ဆိုလို့ရှိရင်တော့အများကြီးပဲ lock ခဲ့တဲ့31ရက်ကကျွန်တော်လောက်ထားတယ်31/3/5/2024အဲ့တော့2024 9လပိုင်း31ရက်နေ့ကဆိုရင်ကျွန်တော်စုတာကဒီနေရာမှာတသိန်းပဲစုတာပါတယ်ဗောနော PY ဒီလောက်ပြန်ရရှိတယ်ဒါဒီကျွန်တော်ပထမဆုံးဆော့တဲ့နေ့ပါဗောနော်ဒီနေ့မှဝဝေးထိုင်ရကျွန်တော်စပြီးတော့ဆော့တာမှာဟုတ်ဘူးအာ9လပိုင်း31ရက်နေ့ကတည်းကနေစပြီးတော့ဆော့ခြင်းပဲဖြစ်ပါတယ်ဗောနော်ဟောအဲ့ဒီမှာခုဒီဗီဒီယိုကိုကြည့်တဲ့သူတွေကဟာအခုမှ point တွေကများလားကြီးလားဟုတ်ပါတယ်ကျွန်တော်ဒီကောင်ကများတယ်လို့မဆိုလို့ဘူးဗောနော်လူများတွေကဒီထက်များတယ်ကျွန်တော်ဆော့တဲ့ date ကိုလည်းကြည့်လိုက်ဗျာဒီမှာ9လပိုင်းကတည်းကဆော့တာဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းတော့ကြာပါပြီဗောနော်โอเคဒီလိုမျိုးနီးနေလို့လို့ရတယ်ပြီးွားရင်ဒီနေရာတက်ဆိုပြီးတော့တွားရင်လည်းပဲရပါသေးတယ်နောက်တစ်ခုကဒီနေရာမှာ text တွေကိုဖြည့်ပြီးတော့လည်းပဲဒီ point balance တွေကိုစုလို့ရပါတယ်ရရှိလာတာတွေကိုဒီ balance ထဲမှာတိုးသွားมาဖြစ်ပြီးတော့ stake ထဲမှာပြန်လဲပြီးတော့အသုံးပြုလို့ရပါတယ်ဒီနေရာမှာ end in ဆိုတာကနောက်လာမဲ့9နာရီနဲ့3မိနစ်မှာဒီပမာဏကပြီးဆုံးသွားมาဖြစ်ပြီးတော့ 2.7 million ကိုကျွန်တော်ရရှိมาပဲဖြစ်ပါတယ်okay ဒီရရှိလာတဲ့ points တွေကဒီမှာ claim ဆိုပြီးတော့နေရတယ်ပေါ့เนาะအဲ့လိုနေလိုက်တဲ့အခါမှာဒီ balance ကိုတိုးလာမှာပဲဖြစ်ပါတယ်အဲ့လိုတိုးလာတယ်ဆိုလို့ရှိရင်တော့ဒီ state တဲ့ကိုပြန်သွားပြီးတော့အပေါင်းဆိုတာလေးကိုနေပြီးတော့ပြန်ထည့်လို့ရပါတယ်ရှိရရှိသလောက်အကုန်စုပါမှာတစ်ခုမှချန်မထားပါဘူးအကုန်စုပါအကုန်စုမှသာလေးများရမှာဖြစ်ပါတယ်ချန်တာလို့လေပဲဘယ်နေရာမှာမှတိုးလို့တော့မရဘူး okay နားလည်မထင်ပါနဲ့နောက်တစ်ခုက mates ပေါ့เนาะအဲ့ဒီ mates ကမိမိက friends တွေကိုခေါ်တာဗျာတနည်းဆိုတော့ referral တွေကိုခေါ်တာအဲ့ဒီ referral တွေကိုခေါ်ပြီးတော့လည်းပဲဒီ points တွေစုလို့ရပါသေးတယ်အဲ့တော့ကျွန်တော်မှကအခုလေးရှိ referral တွေတော့30နဲ့ရှိပါတယ်ပေါ့နော်အဲ့ဒီမှာမှဒီအချိန်ပမာဏပြည့်သွားတယ်ပေါ့နော်ဒါဆိုရင်တော့ဒီ amount ဆိုတဲ့နေရာမှာ w points တွေတက်လာပြီးတော့ claim or name ဆိုလို့ရှိရင်လည်းရတယ်မိမိရဲ့တငွေကြေးကို share ချင်တယ်ဆိုရင်ဒီနေရာမှာ a5 a make ဆိုတာလေးကိုနှိမ့်ချလိုက်တဲ့အခါမှာရရှိပြီပဲဖြစ်ပါတယ်သူကတော့ level 4တွေနဲ့တွားနေပါတယ်ပေါ့နော်အခုဒီနေ့မှတာလီရေပေါ့နော် w coin က update တွေတိုးလာပါတယ်ပုံမှန်ဆိုတော့တငွေကြေးတယောက်ခေါ်တဲ့အခါမှာ1000ခွဲပဲရရှိပါတယ်ဒါပေမဲ့အခုလက်ရှိခေါ်တယ်ဆိုရင်တော့4000ခွဲအထိရရှိမှာပဲဖြစ်ပါတယ်
ပြီးတော့ဒီ premium user ဆိုလို့ရှိရင်တော့၄သိန်းခွဲအထိရရှိမှာဖြစ်ပါတယ်အခုဆိုပါစို့ကျွန်တော်က invite လုပ်လိုက်တယ်အခုဒီ video ကိုကြည့်တဲ့သူတွေရဲ့ telegram premium က sorry telegram account က premium ဖြစ်တယ်ဆိုရင်တော့၄သိန်းခွဲဆိုတဲ့ပမာဏကိုကျွန်တော်ကရရှိမှာပေါ့နော်အခုဒီ video ကြည့်တဲ့သူတွေကလည်းပဲတဖန်ပြန်လဲပြီးတော့ရရှိမှာပဲဖြစ်ပါတယ်နားလည်မယ်လို့ထင်ပါတယ်โอเคสอดีโลမျိုးนี้เนี่ยชาผุยလို့ရပါတယ်ဗောနော်အဲရှာဖွေတဲ့နေကဒီမှာတနည်းရှိတယ်ပြီးရဒီမှာတက်တက်တက်လောက်တဲ့နေနည်းနည်းရှိတယ်ပြီးရဒီမှာ tax လောက်တဲ့နေ3နည်းရှိတယ်ပြီးရအောင်တော့ make stack ကိုသွားပြီးတော့ဒီမှာပြန်ရှာတဲ့နေ4နည်းရှိပါတယ်အဲ့တော့ boost stack ကိုသွားပြီးတော့လည်းပဲမိမိရဲ့ဒီမှာရရှိထားတာလေးတွေကို update တူမယ်ဆိုလို့ရှိလိုက်ဒီမှာထားထားတဲ့ tab ဆိုတဲ့ပုံစံငါဒီမှာကျွန်တော်တုတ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 ်နှိမ့်တဲ့အခါမှာ point ကအခု6ပဲဖြစ်နေပါတယ်ပေါ့နော်ကျွန်တော်ကဒီနေရာမှာထပ်တိုးလိုက်တယ်ဆိုပါစို့ဒီမှာ6,400ရှိတယ်ပေါ့နော်ဒါကိုထပ်တိုးလိုက်တဲ့အခါမှာဒီခုဒီမှာရရှိနေတဲ့6ကတော့10ဆိုတော့ဖြစ်သွားလိမ့်မယ်ပြီးဝိုင်းရင်ဒီမှာ mixy mixer ဆိုတာကအခုလေးရှိကျွန်တော်ထဲမှာကလက်ခံရရှိတာဒီ4500ပဲလက်ခံရရှိပါတယ်โอเคအဲ့ဒါကိုမှာထပ်တိုးလိုက်မယ်ဆိုလို့ရှိရင် 4500 ကနေမြောက်ထပ်တိုးသွားမှာဖြစ်ပါတယ်ပြောရရင်ဒီနေရာမှာ lucky dice ပေါ့နော် lucky dice ကဘာကိုဆိုလိုတာလဲဆိုတော့ဒါကိုနှိပ်ကြည့်လိုက်ပြောရရင် roam ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင်ဒီနေရာမှာ6ဆိုပြီးတော့20ရရှိပါတယ်ပေါ့နော်အဲ့လိုဖြစ်သွားတဲ့အခါမှာကျွန်တော်အနေနဲ့ဒီကောင်းကိုသွားပြီးတော့ခောက်တာတို့ဘာညာဆိုလို့ရှိရင်တော့ဒီနေမှာဒီမှာတွေ့လားအပိုးထက်စပြီးတော့အပိုးကနေဆင်းလာပါတယ်ပေါ့နော်ဒီမှာလက်လမ်းပြီးတော့လဲသွားလို့ရသေးတယ် roam ဆိုတဲ့ဟာလေးသွားလိုက်ဒီနေရာမှာအဝိုင်းလေးလဲတဲ့ခဏလေးဆောင်ဒါဆိုလို့ရှိရင်တော့50ပေါ့နော်50 seconds ကိုကျွန်တော်ထပ်ပြီးတော့ရရှိတယ်။နောက်တစ်ခုထပ်တိုးရင်လည်းရပါသေးတယ်။ row 3 times okay ဒါဆိုရင်တော့ကျွန်တော်ဒီ points တွေကနည်းနည်းလေးထပ်များလာတယ်ပေါ့ဗျာနော် okay ဆိုဒီမှာဒီကောင်လေးကဘာလို့မေးမရောရတာတော့ 14 seconds တဲ့အဲတေချာရဒီကော error တက်နေနေထင်တယ်နော်အဲ့တော့ဒီအနောက်မှာရှိတဲ့ full battery ဆိုတဲ့ပုံစံကဒီနေရာမှာကျွန်တော်တို့နေတယ်လေနော်ဒီ point balance တက်ကရော့ကြနေတယ် okay အော်အခုမှတိုးလာတယ်ခုနက answer တော့လေးကြာလာပြီဆိုလို့ရှိရင်တော့ရပြီပေါ့နော်အဲ့တော့ဒီမှာရှိတဲ့ဒီ points တွေကိုမိမိကအပြည့်ထက်တို့ကျင်နေဆိုလို့ရှိရင်တော့ full battery ကိုသွားလိုက်လို့ရတယ်ကျွန်တော်နေကြည့်ကြည့်လိုက်ပါမယ် claim ဆိုတဲ့ဟာလေးကိုနေချလိုက်တယ်ဆိုရင်တော့ခဏလေးစောင့်မယ် okay ရပြီထင်တယ်ဒီဘက်ကိုပြန်သွားကြည့်တဲ့အခါမှာဒီရဲ့အတန်ကတိုးသွားပါလိမ့်မယ်ဟာဒီကောင်ရီကဘာဖြစ်နေလဲ error တက်နေရလားဟုတ်ကဲ့နော်အဲ့ဒီအပေါ်ကနှစ်ခုကပြဿနာတင်နေပါတယ်လောလောဆယ်တော့တုံးလို့တော့မရသေးဘူးပေါ့နော်အဲဒီလိုမျိုးနေတော့လို့ရတယ်ပြီးရဒီနေရာမှာ W skin ဆိုပြီးတော့လည်းရှိတယ်ကိုယ့်ရဲ့ skin တွေကိုပြောင်းဝင်လည်းရတယ်ဒီနေရာမှာ tor လည်းရှိတယ် ethereum လည်းရှိတယ် solana လည်းရှိတယ် trax wallet လည်းရှိတယ် w coin လည်းရှိတယ်ပေါ့နော်ပြီးရဒီနေရာမှာကြောင်တွေတို့ dogs တို့စသဖြင့်အများကြီးပဲရှိတယ်အဲ့ဒီထဲကနေပြီးတော့မာမီမီမပိုင်ဆိုင်သေးတဲ့ဟာတွေကဘာလေးလဲပေါ့ဆိုတော့ဒီနေရာမှာဆိုလို့ရှိရင်drug ဆိုတဲ့ဟာတွေကျွန်တော်မရသေးဘူးလေနော်ဒါကိုနှိမ့်လိုက်ပြီးရရင် buy ဆိုတဲ့ဟာကိုနှိမ့်လိုက်ဒါတော့ 0 ရတယ်ဗျာ Okay ဆိုတော့ဒီဘက်ကိုအရှိကိုပြန်ကြည့်လိုက်တဲ့အခါကျရင်အာနေ reload တစ်ချက်ပြန်လုပ်ကြည့် W quiet ပြဿနာတက်နေတယ် Okay မရသေးဘူးအဲ့ boost တက်ကိုဒါပြီးတော့ W skin drop ဆိုတဲ့ဟာလေးကို buy ဆိုတဲ့ဟာလေးနှိမ့်လိုက်မယ် Okay park check ဆိုပြီးတော့ဖြစ်သွားပြီအဒီဘက်ပြန်လာကြည့်တဲ့အခါမှာဟဲ့မရသေးဘူး reload oh my god မရသေးဘူးဘာတော့ okay ဆိုတော့ခုမှ selected ဖြစ်သွားတယ် okay selected ဖြစ်သွားတော့ပြန်ကြည့်လိုက်တဲ့အခါကျရင်ဒီနေရာမှာခွေးပုံလေးဖြစ်သွားပါပြီဗောနော် dogs ပုံလေးဖြစ်သွားပြီပဲဖြစ်ပါတယ်အဲသူ့ရဲ့ airdrop ကလည်းပဲမကြခင်မှာလာတော့မှာပဲဖြစ်ပါတယ်ဒီနေရာမှာ join community ဆိုပြီးတော့သွားကြည့်လိုက်တယ်ဆိုရင်တော့အခုဒီပါမိတ်တွေပေါ့နော်ကျွန်တော်မိတ်တွေခေါ်တဲ့အခါမှာတနည်းအားဖြင့် river တွေခေါ်တဲ့အခါမှာပုံမှန်တဲ့တုံးစားရပါတယ်ဆိုပြီးတော့သူကပြောထားတယ် airdrop ကလည်းပဲတဲ့အခု airdrop ကပေါ့နော်တစ်ကိုမစောင့်နိုင်ဘူးလို့ပြောတာဆိုတဲ့ပုံစံကဗျာ airdrop အတွက်ကျွန်တော်တို့မြန်ခါနေဦး airdrop would be wipe ဆိုတာက airdrop ကလာတော့ပါမယ်ပေါ့နော်လာပါတော့မယ်လို့ပြောတာ
အဲ့တော့ကျွန်တော်တို့အနေနဲ့ဒီ airdrop သွားဖို့အရေးကိုမဆောက်နိုင်တော့ဘူးမြန်မြန်လေးလှုပ်ချင်နေပါပြီအဲ့ဒီအတွက်ကြောင့်မြန်မြန်လေးလာကြပါဆိုပြီးတော့ခေါ်တဲ့ပုံစံမျိုးနဲ့သူခေါ်ထားပါတယ်ပေါ့နော်အဲ့ဒီနေရာမှာတင့်အနေနဲ့ကရော airdrop ယူဖို့အတွက် ready ဖြစ်နေပြီလားဆိုတာကိုဒီအောက်မှာလည်းပဲသူရေးထားပါသေးတယ်ဆိုတော့ airdrop ကလာတော့ပါမယ်ပေါ့နော်ဆိုတော့အဲ့လေဆို point balance တွေပေါ်မှာမူတည်ပြီးတော့ဟိုရရှိပါမယ်ပေါ့เนาะပြီးသွားရင်ဆိုလို့ရှိရင်ဒီနေရာမှာ WAI ဆိုလို့ရှိသေးတယ်အဲ့ဒီ WAI ထဲကိုဝင်ပြီးတော့လဲပဲဒီစုလို့ရပါတယ်ပေါ့เนาะဒါကတော့ W dollar sign WAI ဆိုတဲ့ balance ကိုရရှိမှာပေါ့ဗျာဒီကောင်က8နာရီခြားတခါရပါတယ်ရလာတဲ့တွေကိုဒီနေရာမှာတိုးလာပါတယ်ဒါကတော့မိမိရရှိလာတဲ့ပမာဏပေါ့เนาะအဲ့ဒီပမာဏကိုမှအဲကျွန်တော်တို့တွေကဒီကောက်ကို name aggregating ပြီးသွားရင်ဓာတ်တွေကို name aggregating ပြီးရင်ဒီကောင်းတွေကို name aggregate အကုန်လုံးကို aggregate ရမှာဖြစ်ပါတယ်ဟိုမချန်ထားပါတယ်ပေါ့နော်ဒီနေရာမှာအခုလိုမျိုးမိတ်သွားတည်အထိအကိုတင်လိုက်ဒါမှတန်ရင်ဒီ our race ကပို့ပြီးတော့အနေနဲ့ WAI ကများများရရှိမှာဖြစ်ပါတယ် okay နော်ဆိုတော့သူ့မှာကနှစ်ခုရှိတယ် WAI ရဲ့ W coin နှစ်ခုရဲ့ပေါ့နော် yeah ဆိုတော့ဒီနှစ်ခုကိုများနိုင်တယ်လားများများဖြစ်အောင်စုထားပေးပါအဲ့တော့အဲဆိုတော့ update အကြောင်းအလေးတွေရှိတယ်ဆိုလို့ရှိရင်ထပ်မံပြီးတော့အများဝေပေးပါမယ် community ထဲမှာတော့မကြကနာဆိုသလိုနေ့တွေနေ့စဉ်နေ့အများအချိန်အများစက္ကန့်နဲ့အများတော့ update လေးတွေပို့ပေးနေပါတယ်ဒါကြောင့်မို့ထက်သိချင်တယ်ဆိုရင်တော့ community ကို join ရဖို့တော့လိုအပ်ပါတယ်နောက်ထပ် video မှာတွေ့ပါမယ်အားလုံး thank you ပါခင်ဗျာ